စရိုင်းနိုင်ငံဆိုင်ရာအော်စတြေးလျတန်ယုံကိုတဲအဗင်မျိုးကနေဂျေရုဆလင်ကိုပြောင်းရွှေ့ဖွင့်လှစ်ဖို့စဉ်းစားနေတယ်လို့အော်စတြေးလျဝန်ကြီးချုပ်စကော့မော်ရီဆန်ကအော်တိုဝါလာ16ရက်နေ့မှာပြောကြားခဲ့ပါတယ်မော်ရီဆန်ကဂျေရုဆလင်ကိုအစ္စရေးနိုင်ငံရဲ့မြို့တော်အဖြစ်တရားဝင်အသိအမှတ်ပြုပြီးဩစတြေးလျအတန်ယုံကိုလည်းမြင့်မြတ်တဲ့ဂျေရုဆလင်မြို့စီပြောင်းရွှေ့ဖို့အဆိုပြုချက်တွေကိုလက်ခံစဉ်းစားဖို့ဆန္ဒရှိနေရလို့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောကြားခဲ့ပါတယ်။ဒါဟာဩစတြေးလျအစိုးရအဆက်ဆက်ရဲ့စေစုနဲ့များစွာကျင့်သုံးခဲ့တဲ့မူဝါဒကိုတိတိတတ်တာဆန့်ကျင်လိုက်တာလည်းဖြစ်ပါတယ်။ကျွန်တော်တို့ဟာနှစ်နိုင်ငံရှင်တွဲတည်ရှိရေးဖြည့်ရှင်းသည့်အတွက်ဂရီးကုပ်ပြုထားပေမယ့်ပုံမှန်လင်းလင်းပြောရရင်အဲ့ဒါကတိတ်ပြီးအလုံးမဖြစ်ခဲ့သလိုတိုးတက်မှုကြီးကြီးမားမားလည်းမရှိခဲ့ပါဘူး။ဒါကြောင့်အဲ့ဒီအတိုင်းမယမကဆက်လုပ်မနေပဲမတူကွဲပြားတဲ့ရလဒ်တွေကိုမျှောလင့်ထားတယ်လို့အစ္စရေးနိုင်ငံဆိုင်ရာတန်အမတ်အဖြစ်တာဝန်ထမ်းဆောင်ခဲ့ဖို့သူမော်ရီဆန်ကပြောပါရယ်။ဒါအပြင်ဂျေရုဆလင်ကိုအစ္စရေးမျိုးတော်အဖြစ်အသိအမှတ်ပြုပြီးဩစတြေးလျတန်ယုံကိုအဲ့ဒီကိုပြောင်းရွှေ့ဖွင့်လှစ်မဲ့အဆိုပြုချက်တွေဟာလည်းတင့်တင့်လျောက်ပတ်မှုရှိပြီးလက်ခံကျင်းစရာကောင်းတဲ့အတွက်အစိုးရအနေနဲ့စဉ်းစားတော့မှာဖြစ်တယ်လို့သူကဆက်လက်ပြောပါရယ်။အစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နေတန်ယာဟုကတော့ဩစတြေးလျတန်ယုံပြောင်းရွှေ့ဝယ်ရွှေ့ရဲ့အစီအစဉ်နဲ့ပတ်သက်ပြီးမော်ရီဆန်နဲ့ဆွေးနွေးခဲ့တယ်လို့ Twitter ကနေကြေညာချက်ထုတ်ပြန်ခဲ့ပါရယ်။သူကဂျေရုဆလင်ကိုအစ္စရေးမျိုးတော်အဖြစ်တရားဝင်အသိအမှတ်ပြုဖို့နဲ့ဩစတြေးလျတန်ယုံကိုဂျေရုဆလင်စီပြောင်းရွှေ့ဖို့ကျွန်တော်ကိုအကြောင်းကြားခဲ့ပါတယ်။အဲ့ဒီအတွက်သူ့ကိုဂျေစုအယံတင်ပါတယ်လို့ပြောကြားခဲ့ပါတယ်။ဂျူးမဲဆန္ဒရှင်တွေအဓိကနေထိုင်ပြီးမော်ရီဆန်ရဲ့ Liberal Party ဝင်ရောက်ရှင်ပြိုင်မဲ့အရေးပါတဲ့ဆစ်ဒနီခရိုင်ပါလီမန်ရွေးကောက်ပွဲမတိုင်ပြီးရပ်ပိုင်းအလိုမှာပဲဝင်ကြီးချုပ်မော်ရီဆန်ကအခုလိုအံ့အားသင့်ပွဲရာကြီးညာခဲ့တာဖြစ်တယ်လို့သိရပါတယ်။မော်ရီဆန်ဟာ Liberal Party ရဲ့သဘောထားပြင်းထန်တဲ့ Conservative တွေရဲ့ဖြုတ်ချမှုကိုခံခဲ့ရတဲ့အရင်ဝင်ကြီးချုပ်မယ်ကွန်တန်ဘူးရဲ့နေရာကိုပြီးခဲ့တဲ့ August လကဆက်ခံခဲ့သူဖြစ်တယ်လို့သိရပါတယ်။